အခြေခံလေးတွေဖြစ် output တွေကို redirect လုပ်တဲ့အကြောင်းကိုသင်ပါမယ်run နေတဲ့ program တစ်ခုမှာဒါမှမဟုတ် process တစ်ခုမှာ input တွေ output တွေ error တွေလိုပါတယ် input ဆိုတာကတော့ keyboard ကရိုက်သွင်းလိုက်တာတွေက input ပါ output ဆိုတာကတော့ဒီ program ကိုကျွန်တော်တို့က output အနေနဲ့ကျွန်တော်တို့ရဲ့ terminal screen မှာလာပြနိုင်တာမျိုးပါ error ကတော့ကျွန်တော်တို့ instruction တွေမှားနေတယ်ဆိုတဲ့အကြောင်းကိုဖော်ပြနိုင်မှာပါဒါကို Linux မှာဖော်ပြဖို့အတွက် channel နံပါတ် 3 ခုသတ်မှတ်လိုက်ပြီးတော့ channel 0 channel 1 channel 2 ဆိုပြီးတော့သတ်မှတ်လိုက်ပါတယ် channel 0 ဆိုတာ standard input အတွက်ပါ channel 1 ကတော့ standard output အတွက်ပါchannel 2 ကတော့ standard error အတွက်ပါအဲ့တော့ဒီ input တွေ output တွေ error တွေကိုကျွန်တော်တို့က file တွေ program တွေ device တွေစီကိုကျွန်တော်တို့က redirect လုပ်ပြီးတော့ကျွန်တော်တို့ကပို့လို့ရပါတယ်ကဲအခုတော့ကျွန်တော်တို့ file ပေါ့ဗျာfile လေးကျွန်တော်တို့ဖန်တီးပြီးတော့ဒါလေးတွေကိုကျွန်တော်တို့ကစားကြည့်အောင် okay အခုကျွန်တော်file တစ်ခုကိုဖန်တီးမယ်ဖန်တီးပြီးတော့ကျွန်တော်စာလေးတွေရိုက်ထည့်လိုက်မယ်ကျွန်တော်တို့ greater than sign လေးသုံးပြီးတော့ကျွန်တော်တို့စာလေးရိုက်ထည့်ပါမယ်ဥပမာအဖြစ် hello sorry hello ဆိုပြီးတော့ကျွန်တော် string တစ်ခုကို file တစ်ခုတွေကိုကျွန်တော်ရိုက်ထည့်ကြည့်မယ်ဒါဆိုရင် sorry ဒါဆိုရင် ဟောဒီသင်္ကေတလေးနဲ့ကျွန်တော်တို့က file လေးရေးထည့်ပြီးတော့အဲ့ file တွေကိုဆွဲထည့်လိုက်လို့ရတယ်အခုဒါဆိုရင်ကျွန်တော် dsc text ဆိုတာလေးဖန်တီးလိုက်တယ်ပြီးရင်ကျွန်တော် cat နဲ့ text file ထဲမှာဘာတွေရှိလဲကြည့်ရင် hello ဆိုတာလေးရှောင်နေပါပြီเนาะဒီ string ကိုကျွန်တော်ထည့်လိုက်တယ်နောက်တစ်ကြောင်းထည့်ရင်ပထမထည့်တဲ့ hello လေးကပျောက်သွားမယ် overwrite ဖြစ်သွားတာပါအဲ့တော့အောက်မှာကျွန်တော်တို့ထပ်ထည့်ခြင်းနဲ့ဆိုရင် hello အောက်မှာ green haga ဆိုပြီးတော့ကျွန်တော် greater than sign နှစ်ခုနဲ့စောနာ file name နာမည်ကိုပဲကျွန်တော်ပြန်ရိုက်ထည့်မယ်ဒါဆိုရင် cat test ကိုကြည့်ရင်အပေါ်မှာ hello တစ်ကြောင်း green haga တစ်ကြောင်းတွေ့ရမှာဖြစ်ပါတယ်standard input အနေနဲ့ channel 0ကနေကျွန်တော်တို့ keyboard နဲ့ရိုက်ထည့်လိုက်တယ်ဒါဆိုရင်ဒီကောင်ကို process လုပ်ပြီးတော့ standard output နဲ့ standard error နှစ်ခုထွက်လာပါတယ် channel 1 နဲ့ channel 2မှာအဲ့တော့ standard output ဒီဘယ်ကိုသွားလဲဆိုတော့ standard output ကကျွန်တော်တို့က file ထဲကိုတိုက်ရိုက်ထည့်လိုက်တာဖြစ်တဲ့အတွက်ကြောင့် file ထဲကိုစာရေးရောက်သွားတာဖြစ်ပါတယ်standard error ကတော့ကျွန်တော်တို့ရဲ့ဒီ terminal console မှာလာပြီးဖော်ပြမှာပါဒါပေမဲ့ကျွန်တော်တို့ရိုက်တဲ့ command မှာ error မရှိတဲ့အတွက်ဘာမှမဖော်ပြပါဘူးเนาะတကယ်လို့များတာကျွန်တော်တို့ကဒီ error တွေကိုကျွန်တော်တို့ file ထဲကိုပို့မယ်output တွေကိုတော့ monitor ထဲကိုကျွန်တော်တို့ပို့မယ်ဆိုရင်ကျွန်တော်တို့ဟောဒီလိုရိုက်လို့ရပါတယ်အဲ့တော့ကျွန်တော်ဒီ test file ကိုပြန်ဖြတ်လိုက်အောင်အခုကျွန်တော်တို့ root ထဲက file တွေကို directory တွေကိုကျွန်တော်တို့ list နဲ့ကြည့်မယ်ပြီးတော့ dsc test ဆိုတဲ့ file တွေကိုထည့်လိုက်မယ်ဒါဆိုရင် cat နဲ့ကြည့်မယ်ဆိုရင် test ဆိုရင်ဒါဆိုရင် root ထဲက directory ကိုမြင်ရပြီဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီတစ်ခါ error တွေကိုပဲကျွန်တော်တို့က text ဆိုတဲ့ file တွေကိုရောက်ချင်တယ်အဲ့တော့ကျွန်တော်တို့ရိုက်ကြည့်အောင် ls root ပြီးတော့ error က channel 2ဖြစ်ပါတယ် channel 0 error က channel 2ဖြစ်တယ် channel 2ဖြစ်တော့ 2 ပြီးမှ greater than လေးထည့်လိုက်ပြီးတော့ကျွန်တော်တို့ text ကိုရိုက်လိုက်မယ်ဒါဆိုရင် output က standard output ကဒီ console မှာလာပြပြီးတော့ error ဒါလင်း test file တွေကိုဝင်သွားမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ test file လေးကိုကြည့်အောင် get test ဟောဒါဆိုရင်ဘာမှမတွေ့ဘူးဘာဖြစ်လို့မတွေ့ရလဲဆိုတော့ကျွန်တော်တို့ရိုက်ထားတဲ့ comment မှာ error မရှိလို့ပါအဲ့တော့ကျွန်တော်တို့အခု comment အမှားတစ်ခုရိုက်ကြည့်မယ် ls ကျွန်တော်တို့ကလက်ကွက်မှားနှိပ်တာမြန်သွားလို့ ls ဖြစ်သွားတာပေါ့နော်ကဲ root နှိပ်တယ်ပြီးတော့ကျွန်တော်တို့ခုနအတိုင်းပဲ 2 greater than ကျွန်တော်တို့ test တွေကိုထည့်လိုက်မယ်ဒါဆိုရင် comment မှားပြီမဲ့ကျွန်တော်တို့က
အလုပ်လုပ်သွားသလိုလိုဖြစ်တယ်တကယ်တော့မလုပ်ပါဘူး comment မှားတဲ့အတွက် standard error ပြပါတယ်ပြီးတော့ standard output မှာဘာမှမလာပါဘူး standard output ကို console မှာပြမှာအခု console မှာပြမှာမလို့ဘာမှမပြနိုင်ပါဘူးအဲ့တော့ကျွန်တော်တို့ test file ကိုသွားကြည့်မယ် get test အော်ဒါဆိုရင် test file နဲ့မှာရေးထားတာက comment not found ဆိုတဲ့ဟာတွေ့လာပါတယ်အဲ့တော့ကျွန်တော်တို့က standard input အဖြစ် keyboard ကနေတွင်းလိုက်တဲ့ဟာတွေကို output ကတစ်ခု channel တစ်ခု error က channel တစ်ခုအနေနဲ့သွားတဲ့ဟာကို redirect လုပ်ပြီးတော့ပြောင်းလဲလိုက်တာဖြစ်ပါတယ်အဲ့တော့ output ရော standard output ရောဒီ standard error ကိုရောနှစ်ခုစလုံးကိုထည့်ခြင်းတယ်နှစ်ခုစလုံးတော့ထည့်လို့မရဘူးဘာဖြစ်လို့လဲဆိုတော့ output ရှိမယ်ဆိုရင်တော့ error မရှိလို့ဖြစ်မှာပေါ့error ရှိမယ်ဆိုရင်တော့output ကပဲထွက်နိုင်မယ်เนาะအဲ့တော့ခါကျတော့နှစ်ခုလုံးထည့်တယ်ဆိုရင်တစ်ခုပဲဝင်နိုင်မှာပါအဲ့တော့ error ရှိနေတယ် error မရှိဘူးဆိုရင်အလုပ်လုပ်ဖို့မရ error ရှိတယ်ဆိုရင်တော့ error ပြဆိုတဲ့အတိတ်ပဲလေးပါအဲ့ဒါကိုဘယ်လိုရေးလဲဆိုတော့ and ဆိုတဲ့ sign လေးနဲ့ကျွန်တော်တို့က greater than နဲ့ကိုတွဲရေးလို့ရပါတယ်အဲ့ဒါကြတော့အခုကျွန်တော်ပြန်ရိုက်ပါမယ် ls root ပြီးတော့အဲ့ဒီကောင်ကိုကျွန်တော်တို့ဒီ cat ပုံစံလေးနဲ့ပြီးတော့တွဲပြီးတော့ greater than နဲ့ကျွန်တော်တို့တွဲပြီးတော့ရိုက်လိုက်ပါမယ်ပြီးတော့ text ဆိုတဲ့ file တွေကိုကျွန်တော်ထည့်မယ်ဒါဆိုရင် test ကိုကြည့်မယ်ဆိုရင် comment မှာအမှားမရှိတဲ့အတွက် comment အလုပ်လုပ်တယ် standard error မပေါ်ဘူးကျွန်တော်တို့ list လုပ်ထားတဲ့ကောင်ပေါ်တယ်ကဲကျွန်တော်တို့ comment မှားသွားတယ် ls ရရမယ်အစား comment မှာတစ်ခုခုအမှားယွင်းဖြစ်သွားတယ် lss ဖြစ်သွားတယ်ကဲဒါဆိုရင်ခုနဟာကိုပြန်ကြည့်အောင် get test ဒါဆိုရင် comment not found ဆိုတဲ့ standard error ရောက်လာပါတယ်ကျွန်တော်တို့ရဲ့ standard output ရောက်မလာပါဘူးအဲ့လိုပါပဲဒါဆိုရင်ကျွန်တော်တို့နောက်ထပ်တစ်ခုပြန်စမ်းကြည့်အောင်နောက်ထပ်တစ်ခုကကျွန်တော်dir နဲ့ဗျာ dir ဟုတ်ပြီ dir ဆိုပြီးတော့ root ပြီးရင်ကျွန်တော်ခုန comment ကိုပဲပြန်ရိုက်ပါမယ်ဒါပေမဲ့ဒီတစ်ခါမှတော့ကျွန်တော် abandon လုပ်ပြီးသုံးချင်တာဖြစ်တဲ့အတွက်အောက်ဆုံးမှာရေးပါဗျာ abandon လုပ်ပြီးသုံးချင်တာဖြစ်တဲ့အတွက် greater than sign ကိုကျွန်တော်နှစ်ခုရေးလိုက်ပါတယ်နှစ်ခုရေးမနော်နှစ်ခုရေးပြီးတော့ကျွန်တော် dsc test file ကျွန်တော် test file လေးကျွန်တော်ပြန်ထည့်လိုက်တော့ဘာမှတော့ပြမသွားဘူးမပြပါဘူးဘာဖြစ်လို့လဲဆိုတော့ output ရော error ရောကိုကျွန်တော် test file တွေကို redirect လုပ်လိုက်လို့ဖြစ်ပါတယ်အဲ့တော့ကျွန်တော် get test okay get test ကိုကြည့်မယ်ဆိုရင်ပထမကျွန်တော်တို့ရေးထားတော့ကပထမ comment တစ်ခု run တော့က error အပေါ်မှာတွေ့တယ် abandon လုပ်လိုက်တဲ့အတွက်နောက်တစ်ခုကကြတော့အောက်မှာလာပြီးတော့ပြနေတယ်ဒါပေမဲ့အောက်မှာပြတဲ့အချိန်မှာ error မပြတော့ဘူးဒီ comment ကမှန်မှန်ကန်ကန်အလုပ်လုပ်သွားတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ process အဖြစ် list ထုတ်ပြတဲ့အလုပ်ကိုမှန်မှန်ကန်ကန်လုပ်သွားပါတယ်ဒီသင်္ကေတလေးတွေကတော့ best scripting တင်တဲ့အချိန်ကြာရင်အရေးပါလာမှာပါဒါကြောင့်ဒီကြားသတိထားပြီးတော့နားမလည်နဲ့နောက်တစ်ခေါက်ထပ်ကြည့်ပြီးတော့လေ့လာစီလိုပါတယ်ကျေးဇူးတင်ပါတယ်